the simulation နဲ့ဒီ robot ကိုကျွန်တော်တို့ဒီမှာမြေပုံလဲပါပြီးသားဖြစ်တယ်ဒီ simulation ကိုကျွန်တော်တို့အသုံးပြုဖို့အတွက်ဆိုရင်ကျွန်တော်တို့ program ရေးပြီးခိုင်းတာပိုကောင်းမယ် command line ကနေခိုင်းတာမကောင်းဘူး program လေးရေးပြီးတော့ကျွန်တော်တို့ကဒီ geometry method tricks ဖြစ်တဲ့ဒီကျွန်တော်တို့ရဲ့ velocity တွေကိုlinear velocity 8နဲ့angular velocity z ကိုပေးပြီးတော့ robot ကိုကျွန်တော်တို့အလိုရှိတဲ့နေရာကိုမောင်းလို့ရပါတယ်အဲ့ခါကျတော့ကျွန်တော်တို့ program ကိုရေးဖို့စမ်းသပ်ကြည့်မယ် again create package cpp py geometry method တွေက geometry method တွေကနော် geometry method ဆိုပြီးတော့ကျွန်တော်တို့ package တစ်ခုကိုကျွန်တော်တို့ဖန်တီးကြမယ်အဲ့တော့ calculate create package ထဲမှာကျွန်တော်နာမည်မပေးရသေးဘူးနာမည်မပေးရသေးတော့ stdr controller လို့ကျွန်တော်နာမည်ပေးလိုက်မယ်နော်ပြီးတော့ package တစ်ခုလုပ်လိုက်ပါမယ်ပြီးရင်ကျွန်တော် code စာရေးကြမယ်အဲ့တော့ကျွန်တော်တို့ controller ဘယ်လိုရေးလဲလေ့လာကြည့်အောင် controller ဘယ်လိုရေးလဲဆိုတော့တကယ်တော့ကျွန်တော်တို့ robot စီကို velocity command တွေပို့ချင်တာပါခုနပြောတဲ့ဒီ geometry message tricks ဆိုတဲ့အမျိုးအစားနဲ့ကျွန်တော်တို့ linear x နဲ့ angular z ကိုပို့ချင်တာပါအဲ့တော့ z ကိုပို့ချင်တာဆိုတော့ဟုတ်ပြီဒီမှာကျွန်တော်တို့ပထမအဆုံးကျွန်တော်တို့ linear speed ကို 1.01 meter per second နှုန်းနဲ့ကျွန်တော်တို့ပို့မယ်ပြီးတော့ angular z ကိုကြတော့0.5 radian per second နဲ့ကျွန်တော်တို့ပို့မယ်ဘယ်လောက်ပို့ခြင်းလဲဆိုတော့ကျွန်တော်တို့3 second စီပို့ခြင်းတယ်เนาะ 1.0 meter per second နဲ့3ဆိုတော့3 meter ရောက်သွားမှာပေါ့เนาะ0.5 radian per second နဲ့3 second ဆိုတော့1.5 radian per second ရသွားမှာပေါ့เนาะအဲ့တော့ controller ကိုကျွန်တော်တို့ကပို့မယ်ဆိုရင်0.01 second နော်တစ်ချိန်ကျွန်တော်တို့ကcommand တွေကိုပို့ခြင်းတယ်အဲ့တော့0.01ဆိုတော့ second ဆိုတော့သူက10 millisecond ပေါ့နော်10 millisecond ဟုတ်ပြီ10 millisecond အဲ့တော့ time is equal to 1 by frequency ဆိုတော့ frequency is equal to လဲ1 by time ပေါ့နော်အဲ့တော့ frequency ကိုလိုချင်တော့1 by time ဆိုတော့ကျွန်တော်တို့က rate မှာဒီမှာ1 by time လောက်လိုက်တာပေါ့နော်1 by time လောက်လိုက်တော့ဒါကျွန်တော်တို့ hertz ခုံရမယ်တစ်စက္ကန့်မှာ hertz ဘယ်လောက်ဘယ်နှခါခုံမလဲ controller ကိုဘယ်နှချက်ပို့မလဲဆိုတာကိုဒီ1 by dt နဲ့1 by 0.01 ဆိုလို့ရှိရင်ဒါဆိုရင်เนาะအဲ့ဒါဆို1 by time ဆိုတော့ frequency ကိုရပြီဖြစ်ပါတယ်เนาะဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာပြန်ကြည့်အောင် speed က 1.0 angular speed က 0.5 radian အကုန်လုံးက per second ဒီပဲ3 second ပို့မယ်အဲ့တော့ကျွန်တော်တို့ geometry method twist ဆိုပြီးတော့ကျွန်တော်တို့ object တစ်ခုတည်ဆောက်ပြီးအားလုံးကို0တွေနဲ့ assign လုပ်ထားတယ်0တွေနဲ့ assign လုပ်ပြီးတာနဲ့ဒီပြိုင်နဲ့ကျွန်တော်တို့က1ကနေ10ထိ looping ပတ်ပြီးတော့ကျွန်တော်တို့က publish လုပ်ပေးလိုက်တယ်ဘာဖြစ်လို့လဲဆိုတော့ robot ကသွားနေတဲ့ robot ဆိုရင်ရပ်သွားအောင်လို့เนาะrobot ကို command velocity command ပို့ထားရင်အဲ့ command ရအဲ့အတိုင်းပဲအသေးကြီးသွားနေမှာအဲ့ဒါကြောင့်ရပ်ချင်တဲ့သဘောနဲ့ဒီလိုလုပ်ထားတာဖြစ်တယ်ပြီးတော့ဒီမှာ helper variable timer ကိုခေါ်တာလေ timer ကတော့အချိန်မှတ်မှာပေါ့เนาะကောင်းပြည့်မပြည့်မှတ်ချင်လို့ကောင်းပြည့်မပြည့်ဆိုတော့3 second ပြည့်မပြည့်မှတ်ချင်လို့ပါနောက်ဟုတ်ပြီအဲ့တော့ကျွန်တော်ပထမ loop ကိုကြည့်အောင်ပထမ loop မှာဆိုရင် time က3 second မပြည့်မချင်းဒီ loop ကိုပတ်ထားတယ်ဒီ loop ကဘာလုပ်တာလဲဆိုတော့linear speed ထည့်လိုက်တယ်ဟုတ်ကူတော့ဒီခုနက linear speed 1.0 meter per second ထည့်ပြီး3 second မပြည့်မချင်းမောင်းမှာအဲ့တော့publish လုပ်နေတာပေါ့နော်အဲ့တော့3စက္ကန့်ပြည့်မပြည့်ဘူးဘာနဲ့ထိလဲ loop of timer နဲ့ timer သူသတ်မှတ်တဲ့အချိန်နဲ့ hash ခုံမှာမဟုတ်လို့ပူနေတဲ့အချိန်ဆို sleep လုပ်ပေးလိမ့်မယ်ကျွန်တော်တို့ timer ကိုသိအောင် timer ကိုsample dt ဆိုပြီးတော့ကျွန်တော်တို့ဒီပမာဏတွေပေါင်းပေးနေတာပေါ့နော်လို့ 0.01 ပေါင်းရင်နဲ့3.0နဲ့ညီလို့ရှိရင်သူရှက်သွားလိမ့်မှာပေါ့နော်ဟုတ်ပြီဒါဆိုရင်ဒါက forward ကိုသွားနေတဲ့သဘောပဲကဲပြီး forward ကိုကျွန်တော်တို့က3 meter သွားပြီဆိုတဲ့သဘောဖြစ်တာပေါ့အဲ့တော့ forward 3 meter သွားပြီလို့ရှိရင်ကျွန်တော်တို့ကangular လှည့်မယ်ဆိုတော့ angular z ကိုကျွန်တော် assign လုပ်လိုက်တယ်linear x ကိုကျွန်တော်0ပြန်လုပ်တယ် timer ကိုလည်း0ပြန်လုပ်ပြီးခုနကအတိုင်းပဲကျွန်တော်တို့ publish ပြန်လုပ်တယ်နော်အဲ့တော့ဒါကသူလှည့်မှာပေါ့နော်ဘယ်လောက်လှည့်မှာလဲဆိုတော့
0.5 radian per second နှုန်းနဲ့3 second လှည့်မှာဆိုတော့1.5 radian ရောက်သွားမှာပေါ့နော်ကဲရောက်ပြီအဲ့ဒါဆိုလှည့်ပြီးသွားပြီဆိုဘာပြန်လုပ်လဲဆိုတော့ z ကို00ပြန်ပေးပြီး h ကို speed ပြန်ပေးတယ်ပြီးတော့ loop နောက်တစ်ခါထပ်ပတ်တယ်ကဲသူ90 degree 1.5 radian ဆို90 degree နီးပါးပေါ့နော်90 degree လှည့်ပြီးလို့ရှိရင်သူက forward 3 meter လောက်ပြန်3 meter ပြန်သွားအောင်မယ်เนาะဒီသဘောပါပဲအားလုံးပြီးရင်တော့ program ကိုစက်ရုပ်ကိုရက်ဖို့အတွက် x နဲ့ z ကို linear x နဲ့ angular z ကို0ပေးပြီးမှpublish ပြန်လုပ်လိုက်တယ်ဒါပါပဲအဲ့တော့ program ကိုကျွန်တော်တို့ run ကြည့်အောင် stdr launcher ဆိုပြီးတက် key နှိပ်လိုက်ရင် server web GUI plus robot launch ဟုတ်ပြီဒါဆို robot ထွက်လာပြီကဲထွက်လာပြီဆိုသူ့ကိုကျွန်တော် command velocity တွေပေးကြည့်အောင်ခုနက file name ကဘာလဲဆိုတော့stdr open loop commander ပါအဲ့တော့ကျွန်တော် cmake clicks မှာ stdr ကို open loop commander ကို open loop လို့ပဲရေးထားတယ်အဲ့တော့ run ROS1 နဲ့ချိန်ကြရင် run stdr control ဆိုရင် reactive မဟုတ်ဘူး open loop ဖြစ်တယ် open loop လို့ပဲခေါ်ပြီးတော့ run လိုက်မယ်ဒါဆိုရင် robot forward သွားနေပြီပြီးရင်90 degree လှည့်သွားပြီပြီးရင် forward ပြန်သွားပြီเนาะအခု program ရေးပုံကဒီလိုပဲဖြစ်ပါတယ်ဒီ open loop simulation ကိုထပ် run ကြည့်ရင်ဒီလိုသူသွားနေတာကိုတွေ့တယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ RQT plot ကိုနည်းနည်းလေ့လာကြည့်အောင်เนาะ ROS1 RQT plot ပေါ့เนาะ RQT plot ဆိုတာတော့ topic တွေထည့်ပြီးကျွန်တော် graph နဲ့ကြည့်လို့ရပါတယ်အခုဒါ robot 0ရဲ့ command velocity linear x ရဲ့ robot ရဲ့ autometry ကပြန်လာတဲ့ linear x ကိုကြည့်မယ်နောက် autometry ဆိုတာကတော့အခု robot ကို run ထားတယ်ဆိုရင်ကျွန်တော်တို့ command တွေပို့နေတယ်command တွေပို့နေတဲ့ဟာကိုကျွန်တော်တို့ကrobot ကနေပြီးတော့သူ့ရဲ့ base frame ကနေပြီးတော့သူဘယ်နေရာရောက်နေလဲဆိုတာကို frame နောက်တစ်ခုထပ်တွက်ရပါတယ်တွက်ပြီးတော့အဲ့ဒါမှ robot ဘယ်နေရာရောက်လဲကျွန်တော်တို့ကညွှန်းဆိုနိုင်မှာဖြစ်ပါတယ်အဲ့ခါကျတော့ autometry ကိုလေ့လာကြည့်မယ်ဆိုရင်robot 0 autom ဆိုတာရှိပါတယ် ROS topic echo robot 0နော် autom ကိုလေ့လာကြည့်မယ်ဆိုရင် autometry message ကဒီမှာကျွန်တော်တို့ကို post တစ်ခုပေးမယ် post ပြီးတော့ orientation သူရောက်နေတဲ့ x အနေထား y အနေထားရယ်နောက်တော့ဒီ orientation အနေထားတွေကိုပေးနေတာကိုတွေ့ရမှာဖြစ်ပါတယ်ဒါသူ့ရဲ့ post ပါနောက်တော့သူ့ရဲ့လက်ခံရရှိတဲ့ command velocity ပေါ့နော် command velocity ခုနဟာလိုပဲ linear velocity နဲ့ angular velocity ကိုလည်းပြန်ပေးနေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါတော့ကျွန်တော်တို့ကိုယ်တိုင်ဖန်တီးပေးရမှာဖြစ်ပါတယ်ဒါပေမဲ့ဒီ simulation မှာတော့မလိုပါဘူးနောက်ပိုင်းကျရင်ရေးရပါလိမ့်မယ်ဆိုတော့ကကြတော့ဒီ twist ရဲ့ velocity တွေနဲ့ကျွန်တော်တို့ actual ပို့ပေးလိုက်တဲ့ velocity တွေဘယ်လောက်ခြားနားနေလဲဆိုတာကိုကျွန်တော်တို့လေ့လာကြည့်လို့ရပါတယ်အဲ့ခါကျတော့ကျွန်တော်တို့ကဒီ RQT plot နဲ့ဒီမှာ command velocity linear x ပေါ့နော်သူ့ရဲ့ဒီ message type တွေကိုကျွန်တော် slash လေးတွေခံလိုက်လို့ရှိရင် RQT plot မှာကြည့်လို့ရပါတယ်เนาะဒီ linear x နှစ်ခုရယ် autom ကပြန်လာတဲ့ linear x ရယ်ကျွန်တော်ပေးလိုက်တဲ့ linear x ရယ်နောက်တစ်ခုကကျွန်တော်တို့ angular velocity ပေါ့နော်အဲ့တော့ robot 0က robot 0ပြီးတော့ cmd velocity ကပဲကျွန်တော်တို့ angular z ပေါ့နော် angular z ပြီးရင် enter ရိုက်ချလိုက်ပါနောက်တစ်ခုကတော့ robot 0ပဲကျွန်တော်တို့ autom twist ဒါက message type တွေမဟုတ်လို့เนาะ twist ဆိုပြီးနှစ်ခါများနေ message type ကို ROS message show navigation message autometry ဆိုပြီးတော့ကြည့်လိုက်လို့ရပါတယ်အဲ့တော့ကျွန်တော်ဒီတစ်ခါကျတော့ angular ပေါ့နော် angular set ဆိုပြီးတော့ကျွန်တော်
ကြည့်လိုက်မယ်နော်ဒါဆိုရင်သက်ဆိုင်ရာအကြောင်းတွေနဲ့ပြတော့တွေ့မယ်အဲ့တော့ robot ကိုကျွန်တော်နောက်တစ်ခါထပ်ပြီးတော့ run ကြည့်မယ်နော် robot ကိုနောက်တစ်ခါထပ် run ကြည့်မယ်ဆိုတော့ကျွန်တော်အစကနေပြန်ပြီးတော့ run လိုက်ပါမယ်ဟုတ်ပြီ robot ထွက်လာပြီပြီးကျွန်တော် command velocity တွေပို့ကြည့်မယ်ပို့ကြည့်ပြီးဒီမှာမြင်ပါသလားမိတ်ဆွေတို့ဟုတ်ပြီနော်အပေါ်ကဟာဒီ 1.0 နော်အောက်ကဟာဒီဒါနော်ဒီနှစ်ခုထပ်နေတယ်ဆိုတဲ့ဟာဒီဒါကဒီ linear velocity h နဲ့ဒီကျွန်တော်တို့ရဲ့ autometry ရပြန်လာတဲ့ linear h ကိုနှိုင်းရှင်းကြည့်တာပါအောက်တစ်ဆင့်နေနေတဲ့ကောင်ကတော့ကျွန်တော်တို့ angular ပါ angular 0.5 ပေးထားလို့เนาะဒါက speed ကတအားမြန်နေလို့ပါ auto scroll မလုပ်ဘဲနဲ့တစ်ခေါက်ပြန်ကြည့်မယ်auto scroll မလို့ရင်เนาะမမြင်ရဖို့အဆင်မပြေဘူးပြ auto scroll လို့မှလားသူက time frame နဲ့เนาะဒါဆို time frame မှာဆိုရင် motor ရဲ့ဒီlinear velocity တွေကချက်ချင်းပြန်မကျတာနဲ့ကျွန်တော်တို့controller ပေးတဲ့ frequency ကတော့ချက်ချင်းပြန်ကျတယ်တစ်ထပ်တည်းမကျဘူးအကျမှာဒါကိုတွေ့ရပါတယ်အပေါ် 1.0 ကတော့အတူတူဖြစ်နေပါတယ်เนาะဒါကတော့ robot ကို simulation လုပ်ဖို့ controller program တွေကိုရေးတဲ့ပုံကိုကျွန်တော်ရှင်းပြတာဖြစ်ပါတယ်နောက်များကြရင်တော့ဒီထက်ပိုပြီးတော့ရှုပ်ထွေးတဲ့ဟာဖြစ်ပါလိမ့်မယ်ဒါကသဘောတရားကိုနောက်က controller ရေးတဲ့အချိန်မှာဟိုအဆင်ပြေအောင်ရှင်းပြခြင်းဖြစ်ပါတယ်တကယ်တော့တကယ် robot သွားမယ်ဆိုရင်เนาะinertia တွေ angular inertia တွေပြီးတော့ bane တွေ friction တွေပြီးတော့ controller ရဲ့ response တွေစတဲ့အချက်လက်တွေအများကြီးရှိပါတယ်ဒါတွေကိုထည့်သွင်းစဉ်းစားရပါလိမ့်မယ်အဲ့ခါကျတော့ကျွန်တော်တို့ကဒီ robot တွေကိုကျွန်တော်တို့က simulation လုပ်တဲ့အချိန်မှာပို့ပြီးတော့ထိရောက်တဲ့ detail တွေပါတဲ့အချက်လက်တွေ geometry တွေပြီးတော့ mass ပေါ့နော် property တွေ surface တွေဒီအချက်လက်တွေလည်းလိုနေပါတယ်အဲ့ခါကျတော့ကျွန်တော်တို့က URDF ဆိုတဲ့ Unified Robot Description Format ကိုအသုံးပြုရမှာဖြစ်ပါတယ်အဲ့တော့နောက်တစ်ခန်းကြာရင်ပြန်တွေ့ကြမယ်ကျေးဇူးတင်ပါတယ်